Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညီကျူစလိုက်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော်တို့အတူတူတွိုင်းမှာ reaction log မပီလို့လေးကတော့ဒီကရင်ပြည်နယ်ကအောင်စရာစစ်ကြောင်းမှာဖမ်းမိတဲ့စစ်တုံးဘန်းပေါ့နော်စစ်တုံးဘန်းကပြောထားတဲ့အောင်စရာစစ်ကြောင်းရဲ့အခြေအနေလေးရဲ့နောက်ပြီးတော့ရဲဘော်ရှန်လီပြောပြထားတယ်ပေါ့နော်ဒီ PDF ရဲဘော်တွေရဲ့ဒီမြို့ထဲမှာရှိတဲ့ရီးစားတွေကအစပေါ့နော်စစ်ကောင်စီကဘယ်လိုမျိုးထောက်လှမ်းပြီးတော့ကင်းမုတ်ပြီးစောင့်နေလဲဆိုတဲ့အကြောင်းကိုတက်သေးတာတကားနေပေါ့နော်ပြောပြထားတဲ့ video file ရဲ့နောက်မှာဒီမြန်မာပြည်ရဲ့ငွေဆက်ကူတွေရပါတော့ဒီအင်တာသုံးဆက်ကူတတာလောက်ပဲရှိရတယ်ဆိုတဲ့အကြောင်းကိုအချက်လက်တွေနဲ့ပြောထားတယ်ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံး main online နဲ့ပတ်သက်တဲ့သတင်းလေးတစ်ပုဒ်ကိုကျွန်တော်တောင်းမှကြည့်လိုက်အောင်နော်ဘူလောင်းတင်တန်းကျောင်းတွေမှာပြင်ပအဖွဲ့အစည်းတွေကိုသတင်းပေးတာတွေနဲ့တင်တန်းကျောင်းကထွက်ပြေးတာမရှိအောင်ထိန်းကျောင်းအုပ်ချုပ်ဖို့စစ်ကောင်းဆောင်ကပြည်ဦးလင်ကတက်မတော်နီးပညာတက်ကတော်မှာပြောဆိုခဲ့တယ်လို့စစ်ဘက်နဲ့နီးစပ်သူတွေစီကနေသိရပါတယ်စစ်တပ်ဗိုလ်လောင်းတင်တန်းကျောင်းတို့တိုက်ခတ်ခံမှုတွေမှာတပ်တွင်းကတင်တန်းသားတွေပါဝင်နေပြီးတင်တန်းသားတွေကိုပြင်ပအဖွဲ့အစည်းနဲ့ဆက်သွယ်တာကိုတားမြစ်ဖို့မပြေးတာတွေမရှိအောင်ထိန်းကျောင်းအုပ်ချုပ်ဖို့မှာခဲ့တယ်လို့စစ်ဘက်နဲ့နေဆက်သူတယောက်က DVB ကိုပြောပါတယ်။ဒီတစ်ခေါက်တက်ချုပ်ပြင်ဦးလင်လာတာလပခတိုင်းမှုကိုမန္တလေးတိုင်းမှာဖြစ်နေတဲ့ပြစ်ခတ်မှုကိစ္စတွေရဲ့ဗိုလ်လောင်းတင်တန်းကျောင်းတွေကိုရှော့တိုက်ဒုံးတွေ drone နဲ့ပြစ်ခတ်ရတဲ့ကိစ္စတွေကြောင့်လာတာမိန်ကုန်းကပုံမှန်အတိုင်းပြောတာပါ။ကျောင်းအုပ်တွေကိုတီးတန့်တွေ့ပြီးတင်တန်းသားတွေကိုတတိထားဖို့ထွက်ပြေးတာမဖြစ်အောင်ဂရုစိုက်အုပ်ချုပ်ဖို့မှာတာလို့သူကပြောပါတယ်။ဒါအပြင်စစ်ကောင်းဆောင်ကတိုက်ပွဲတွေမှာလက်နက်ချအညံ့ခံခဲ့တဲ့တင်းနှန်းသားအရာရှိတွေကြောင့်စစ်တပ်ကုံသိခါကြားရတဲ့အတွက်ဗိုလ်လောင်းတွေကိုခေါင်းဆောင်ခေါင်းဖြစ်အောင်တင်ကြားပေးဖို့မှာခဲ့တယ်လို့သတင်းရင်းမြစ်ကပြောပါတယ်။ကဲဒါကတော့မင်းအောင်လည်းနဲ့ပတ်သက်တဲ့သတင်းလေးပေါ့နော်။အဲ့တော့သူ့လူတွေသူတော်မယုံတော့ဘူးနော်။အခုလည်းဗိုလ်ချုပ်တွေရာရှိတွေပေါ့နော်။ရာတွေဖြုတ်တာမနှဲတော့ဘူးနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ရဲဘော်ရှန်လေးပြောထားတဲ့ဗီဒီယိုလေးကိုတစ်ချက်လောက်တွားပြီးမှ reshare လုပ်ကြည့်လိုက်အောင်နော်။အားလုံးပဲမင်္ဂလာပါ။ရဲဘော်ရှန်လေးမှာပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့မေလ31ရက်နေ့မှာတော့မြန်မာငွေကျပ်လာအင်သာ30ခုလာလို့အသွဲကွဲတော့တဲ့ဒီကလေးရဲ့အခြေအနေတွေပြီးတော့အချမ်းဘက်ခေါင်းဆောင်မင်းအောင်လှိုင်ကိုဖြုတ်ချဖို့အတွက်ပြီးတော့ဒီခေါင်းဆောင်မအားလှကိုလူစားလဲဖို့အတွက်အခြေခံဖွဲ့စည်းပုံဥပဒေမှာရှိနေတဲ့အကြောင်းတွေကိုကျွန်တော်တင်ဆက်ပေးသွားပါမယ်။အားကြောင့်ကျွန်တော်ရဲ့ဗီဒီယိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါ။ဟုတ်ကဲ့ပါ။ဒီကနေ့မှာတော့ကျွန်တော်တခြင်းလေးတစ်ခုနဲ့ကျွန်တော်စပြီးတော့ကျွန်တော်ဖွင့်ညင်ပါ။အဲ့ဒီတခြင်းလေးကပါလဲဆိုတော့ချစ်ကြောင်များမသိခဲ့ဘူး။ငယ်စဉ်ကတက်ရွယ်ဆိုတော့ဒီချင်းလေးရဲ့ဒါပေါ့စာသားလေးကိုကျွန်တော်ရဲ့မိဘတွေရေပေါ်ရေဖက်တွေသိရှိမယ်ဒါနားဘူးကြားဘူးများအောင်ရှိမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဆိုတော့အချစ်ချောင်းများမသိခဲ့ဘူးငယ်စဉ်ကအသက်ရွယ်ဆိုတော့လက်ရှိကာလဟာတော်လန်ရေးကာလဖြစ်ပါတယ်ကျွန်တော်ရဲ့ညီကိုတို့ကျွန်တော်တို့တော်လန်ရေးကာလမှာကျွန်တော်တို့ရဲ့ရန်သူဟာနှစ်ပေါင်း90ကြာရက်ဆက်ရုပ်မာမှုအပေါင်းကိုတရပူစောင်းထားတဲ့အဖွဲ့အစည်းဖြစ်ပါတယ်ရန်သူကိုဘယ်တော့မှရှော့မတော့ဘူးဆိုတော့ကျွန်တော်တို့ဒီကိုတွေကအချစ်နဲ့မကင်းဘူးဆိုတော့ကျွန်တော်တို့နားလဲပါတယ်ဆိုတော့ယောက်ျားတိုင်းကအမျိုးသမီးနဲ့မကင်းတယ်လို့မျိုးအမျိုးသမီးတိုင်းကလည်းယောက်ျားနိုင်မကင်းနိုင်ဘူးဆိုတာလဲကျွန်တော်တို့လူတဘာဝအရကျွန်တော်တို့သွားပြီးတော့ပိတ်ပင်တားဆီးလို့မရဘူးဆိုတာကျွန်တော်သိပါတယ်တို့ပဲဒီကာလတော်လန်ရေးကာလဖြစ်တဲ့အတွက်ဒီတော်လန်ရေးဟာကျွန်တော်တို့မြေပြင်မှာရှိတဲ့ရဲဘော်ရဲဘက်တွေနဲ့အတူမြန်မာနိုင်ငံတစ်နိုင်ငံလုံးမှာတကယ့်ကိုဖိနှိပ်ခံစင်းရဲသားလူရန်စားတွေနဲ့အတူတူကမ္ဘာလုံးမှာရှိတဲ့ဓမ္မဖတ်တော်သားတွေအကုန်လုံးဝင်းရနေတဲ့စုပေါင်းထားတဲ့ຫນွေဦးရဲ့ခင်းကျင်းတစ်ခုဖြစ်ပါတယ်။ဆိုတော့ဒီခင်းကျင်းမှာကျွန်တော်တို့ဟာလုံးဝလွဲချော်လို့မရဘူး။ပြီးတော့ဂျန်သူကိုလုံးဝ short တက်လို့မရဘူး။ဟုတ်တယ်။ဆိုတော့ဒီအချစ်ကြောင့်ကျွန်တော်တို့ရဲဘော်တဦးပြီးဆက်လိုက်ရတာ။ပြီးတော့ဒီအချစ်ကြောင့်ပြည်သူတွေဒါပေါ့နော်အားလုံးရဲ့ချွေးနေစားတွေပြီးတော့နိုင်ငံတကာမှာကြုံခံပြီးတော့ရတဲ့ပတ်စံလေးတွေနဲ့စုပေါင်းထားတဲ့uniform တွေလက်နက်တွေဆုံချုံသွားတာကိုကျွန်တော်တို့မမြင်ချင်ပါဘူးဒါကကျွန်တော်ရဲ့ညီကိုတွေကိုကျွန်တော်သတိပေးတာပါပြီးသွားချင်းဒီလက်ရှိကမ္ဘာလုံးမှာရှိတဲ့ဓမ္မဖတ်တော်သားတွေအကုန်လုံးဟာသူတို့အရန်ကိုကြိုက်ပါတယ်ဆိုတဲ့အင်ကြီးတွေကိုမော်ယ်ပဲနဲ့ပြီးတော့သူတို့အရန်ကိုနှစ်သက်ပါတယ်ဆိုတဲ့ cosmetic တွေအမျိုးသမီးအလှအမျိုးသမီးအလှကုန်တွေပေါ့ဗျာဒါတွေကိုမသုံးဆွဲပဲနဲ့ပြီးတော့သူတို့အရန်စားချင်နေပါတယ်ဆိုတဲ့ pizza တွေ hamburger တွေပြီးတော့ beef တွေအားရကိုမစားဘဲနဲ့အကောင်းစားတွေကိုဇင်ခံမနေဘဲနဲ့ဒီຫນွေဦးတော်လိုင်းရေးပြီးမြောက်ဖို့တဲ့သူတို့ရဲ့မစားရဲ့မတောက်ရဲ့မဝှက်ရက်တဲ့ပတ်စံလေးတွေကိုစုပေါင်းပြီးတော့တူတန်းပြီးတော့ဝင်းရနေကြတာဖြစ်ပါဒါတွေကိုကျွန်တော်တို့ညီကိုရဲဘော်ရဲဘက်တူးချင်းစီတိုင်းကလေးလေးနက်နက်သိရှိရမှာဖြစ်တယ်လို့တန်ဖိုးထားရပါဆိုတော့ဒီကနေ့မှကြားရှိနေရတဲ့ကျွန်တော်တို့ပေါ့ဗျာနေရာတော့ကျွန်တော်ပြောဘူးနာမည်လည်းမပြောဘူးဒါကိုတော့ကျွန်တော်ရဲ့မိဘတွေနားလည်ပေးပါလို့ကျွန်တော်ဒါတောင်းဆိုလို့ပါတယ်ဆိုတော့သူရင်မှုတယောက်ဟာအချစ်ကြောင့်ကျွန်တော်တို့ဂျန်သူရဲ့တက်ကွင်းလေးကိုဝင်သွားရတဲ့အဖြစ်အပျက်ကိုကျွန်တော်တို့တွေ့လိုက်ရတဲ့အချိန်မှာတကယ့်ကိုနှမျောမိပါတယ်
ဆိုတော့အဲ့ဒီမှာလည်းပဲကျွန်တော်တို့ပြည်သူဝယ်ပေးထားတဲ့ဒါပေါ့နော်ဒီနိုင်မမပစ္စတိုလက်လက်ပါသွားတဲ့အတွက်လည်းကျွန်တော်တို့အကဲကိုစိန်ကောင်းဖြစ်ရပါတယ်ဒါပေမဲ့လက်နက်ကတော့ကျွန်တော်တို့ပြည်သူကပြန်ပြီးတော့တက်ဆင်ပါပါဒါပေမဲ့ဘေးဆက်လိုက်ရတဲ့ရဲဘော်ရဲဒါပေါ့နော်သူ့ရဲ့ဟာပေါ့တော့ကျွန်တော်တို့ဘလို့မှလဲလို့မရပါဘူးကျွန်တော်အရှိန်မှာပြောပါတယ်ရန်သူရောက်တစ်ထောင်ရန်သူအယောက်1000နဲ့တော့မှကျွန်တော်တို့ရဲ့ဓမ္မဖတ်တော်သားရဲဘော်တဦးနဲ့လုံးဝမလဲနိုင်ဘူးလက်ရှိအခြေအနေမှာပို့ပြီးတော့ဆိုးပါတယ်ဆိုတော့ကျွန်တော်တို့ရဲဘော်တိုင်းဟာအချက်နဲ့မကင်းနိုင်ပါဘူးလူငယ်တွေလူငယ်တွေလူလက်ပိုင်းတွေပေါ့ဗျာလူလက်ပိုင်းတွေပါပါတယ်ဆိုတော့အမျိုးသမီးတွေကလည်းအမျိုးသားတွေနဲ့မကင်းနိုင်ပါဘူးရဲမေတွေလည်းထုံလေးကောင်းပါပဲဒီအတွက်ကျွန်တော်တို့ရဲဘော်ရဲဘက်တဦးချင်းစီတိုင်းကတကယ်ကိုကျွန်တော်တို့သတိကြီးကြီးထားရပါမယ်မြေပြင်အခြေအနေကမိမိတို့ရောက်တဲ့နေရာကတကယ်ကိုလွတ်မြောက်နေပြီဖြစ်နေတာလားပြီးတော့မိမိတို့နေထိုင်တဲ့ခြေရွာတွေကဘယ်လောက်တိလုံးလုံးစိတ်ချကြလဲဒါတွေကိုကျွန်တော်တို့အမြဲမပြတ်ကျွန်တော်တို့စောင့်ကြည့်စုံစမ်းဖို့ဒုလိုမျိုးပြီးတော့ရန်သူရဲ့အခြေအနေကိုလည်းပဲကျွန်တော်တို့စုံစမ်းနေရပါမယ်ပြီးတော့မိမိရဲ့ girlfriend ပြီးတော့မိမိရဲ့ girlfriend နဲ့အတူသူ့ရဲ့အတိုင်းဝန်းပြီးတော့အဲ့ဒီ girlfriend နေတဲ့ရဝန်းနေပါလူချင်းမင်းတို့ကျွန်တော်ကညီကိုတို့တိထားပါစုံစမ်းပါအဘလို့လဲဆိုတော့ကျွန်တော်တို့ရဲဘော်တဦးရဲ့အသက်နဲ့အကြမ်းစစ်ကောင်စီရဲ့ဒါအသက်ကိုကျွန်တော်လုံးဝလဲလို့မရဘူးကျွန်တော်တို့ပြစ်ဆက်လိုက်ရတယ်ဆိုတော့ကျွန်တော်တို့ကပို့ပြီးတော့ဆုံးရှုံးမှုပို့ကြီးသွားလို့ဘာလို့လဲကျွန်တော်ကနှမျောတသမိလို့အခုလိုမျိုးအချစ်ကြောင်များမသိခဲ့ဘူးငယ်စဉ်ကအသက်ရွယ်မှာဆိုတဲ့ချင်းစာသားနဲ့ကျွန်တော်ပြန်ပြောင်းပြီးတော့တိဆက်ချင်းဖြစ်တယ်ဗျဆိုတော့ဒီအချိန်ဒီမှာကျွန်တော်ရဲ့ရဲဘော်ရဲဘက်ညီကိုတွေအထူးသတိပေးဖို့လဲကျွန်တော်ကသတိပြုစင်ကျင်ဖို့ကျွန်တော်ကအခုပြပြခဲ့ခြင်းဖြစ်ပါတယ်ဗျဟုတ်ကဲ့ပါဆိုတော့အခုအချိန်မှာတော့ကျွန်တော်တို့မြန်မာငွေကြေးကတော်တော်လေးကိုဖုံးပွားသွားပါပြီဆိုတော့ဒီနိုင်ငံကိုအုပ်ချုပ်မင်းလုပ်ချင်တဲ့သူတွေရဲ့အတုံးကြမှုကြောင့်လားအတုံးမကြမှုလောက်လားဆိုတာကလည်းအခုအချိန်မှာတော့တက်သည့်အမြောင်များပေါ်ထွက်နေပါပြီဟုတ်ကဲ့ပါနေဆက်ဒေတာစီးတစ်ချောင်းလုံးမှရှိတဲ့နေဆက်ဂိတ်တွေကိုစုံစုံနေရတဲ့အကျံဖက်ခေါင်းဆောင်ဆိုတော့ဒီနေဆက်ဂိတ်တွေကနေပြီးတော့အင်ကန်မန်းတွေမရနိုင်တော့တဲ့အခြေအနေတွေပြီးတော့လက်ရှိအချိန်မှာစစ်သုံးဘတ်ချက်တွေကိုအမြင့်ဆုံးဘန်နာငွေတွေနဲ့တုံးဆွဲနေရပြီးတော့ဒီစစ်သုံးဘတ်ချက်တွေကိုကာဖို့အတွက်ကိုလည်းပဲအသုံးစိတ်တွေကိုပြည်တွင်းမှာတုံးဆွဲနေရတဲ့အတွက်မြန်မာငွေစက်ကူတွေကိုဖောက်ချင်သလောက်ထုတ်ဆိုတဲ့ပုံစံမျိုးကြောင့်လည်းမြန်မာငွေတွေဟာတန်ဖိုးကျဆင်းပြီးတော့တကယ်ကိုဖောင်းပွားနေခဲ့ရပါပြီပြီးတော့မြန်မာနိုင်ငံတွင်းထဲမှာရှိတဲ့ယင်းနှိမ့်နှံမှုတွေဆိုတော့ဒီယင်းနှိမ့်နှံမှုလုပ်ငန်းရှင်တွေကလည်းအခုချိန်မှာတော့တပွဲပြီးတပွဲလုပ်ငန်းရှင်တွေတစ်ခုပြီးတစ်ခုဖတ်သွားကြတယ်လို့မျိုးနိုင်ငံခြားယင်းနှိမ့်နှံမှုကလည်းတစ်ခုတည်းရောက်မလာတော့တဲ့အချိန်မှာနိုင်ငံခြားကဝင်လာမဲ့ဒေါ်လာငွေတွေကိုမမြင်ဘူးတော့တဲ့အချိန်တွေကိုလက်ရှိပြည်တွင်းမှာခံစားနေရတာပါဟုတ်ပါတယ်လက်ရှိနိုင်ငံတွင်းထဲမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့နိုင်ငံတွင်းမှာရှိတဲ့ခရိုနီတွေကလည်းပဲခိုင်မာတေချာတဲ့ဒေါ်လာတွေကိုဝယ်ပြီးစုနေကြပါခိုင်မာတေချာတဲ့ရွှေတွေကိုဝယ်စုနေကြပါဆိုတော့ဒီခင်းချင်းတဲ့ဒီအနေထားတွေကြောင့်လည်းပဲကျွန်တော်တို့ဒေါ်လာကပြည်တွင်းမှာရှားပါပြီးတော့မြန်မာငွေစက်ကူတွေကဘာမှတန်ဖိုးမရှိတော့တဲ့အခြေအနေတစ်ခုကိုရောက်ရှိသွားတာပါဒါကြောင့်လည်းပဲကျွန်တော်ကမြန်မာငွေစက်ကူလားအိန္ဒါသုံးစက်ကူလားမတဲခွဲတော့ဘူးဆိုတဲ့ခိုင်နိုင်ပြောဆိုမှုနဲ့ကျွန်တော်ကတက်တည်ပြခဲ့ခြင်းဖြစ်ပါတယ်ဗျပြီးတော့နောက်ထပ်တစ်ခုကိုကြည့်ကြည့်အောင်ပါလက်ရှိအချိန်မှာချမ်းပတ်ခေါင်းဆောင်မင်းအောင်လှိုင်ကိုဖြုတ်ချဖို့အတွက်လူစားလဲဖို့အတွက်အခြေခံဥပဒေမှာပါရှိမနေပါဘူးဗျကဲနော်ဆိုတော့ဒါလေးကလည်းစိတ်ဝင်စားဖို့ကောင်းနေပါတယ်အချို့ကျွန်တော်ရဲ့ညီကိုတွေရဲဘော်ရဲဘက်တွေမိသားစုတွေသိရှိဖို့ပါဆိုတော့ဒီအခြေခံဥပဒေမှာတက်ကစိတ်ကြိုက်ရေးဆွဲထားတဲ့အတွက်ဒီတက်ကောင်းဆောင်တွေကိုဖုတ်ချဖို့အတွက်အခြေခံဥပဒေမှာပါရှိမနေတာကလည်းတကယ်ကိုအားသင့်စရာကောင်းနေပါဒါတွေကလည်းအကြံဖက်တပ်ဖွဲ့ဝင်တွေကနှစ်ပေါင်း80ကျော်စနစ်တကျစီစဉ်ခဲ့တာကိုဗျလက်ရှိဒီနိုင်ငံကိုဥဆောင်နေတဲ့ဂျပုကိုလည်းပဲသူ့ရဲ့နောက်လိုက်လူတွေကလုံးဝကိုမနစ်သက်တော့တဲ့အတန်တွေကပြည်တွင်းမှာရောပြပမှာပါကျွန်တော်တို့အတန်တွေတော်တော်ကျင်းနေတာပါဆိုတော့ဆယ်နှစ်ကျော်ကြာမင်းအောင်လှိုင်နောက်မီးဆွဲပြီးတော့မင်းအောင်လှိုင်ခြာကျွေးတဲ့အယိုးကိုက်နေတဲ့သူတွေတော်မှာအယိုးကိုက်နေခြင်းနဲ့အခုအတန်တွေထွက်နေပါပြီဆိုတော့မင်းအောင်လှိုင်ကိုလူစားလဲမလားမင်းအောင်လှိုင်နေရာမှာဘသူ့ကိုထည့်မလဲပြီးတော့မင်းအောင်လှိုင်မျက်နှာမပါတဲ့လက်ရှိအကြံပေးစစ်ကောင်စီတပ်ဖွဲ့ဝင်တွေအကြောင်းဆိုတာကိုလည်းပဲကျွန်တော်ဟိုးရှိကဗီဒီယိုကလစ်မှာကျွန်တော်ပြောပြခဲ့တာကျွန်တော်ရဲ့မိဘပြည်သူတွေဒါသိရှိပြီးဖြစ်ပါတယ်ဆိုတော့မင်းအောင်လှိုင်မပါတဲ့ဒီအကြံပေးတပ်ဖွဲ့ကြီးကိုပြန်လည်ဖွဲ့စည်းဖို့ပြီးတော့မင်းအောင်လှိုင်ကိုမယုံကြတော့တဲ့အောက်မှာရှိတဲ့တမမှုတွေ viewer မှုတွေစစ်ကြောင်းမှုတွေအခြေအနေကလည်းပဲကျွန်တော်ရဲ့မိဘတွေသိရှိပြီးသားဖြစ်ပါတယ်နောင်လာတော့မယ်မကြတော့မယ်အချိန်တော်တွင်းမှာမြန်မာနိုင်ငံအခြေအနေတွေကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းနေပါတယ်အချို့သောနိုင်ငံရေးသူတေတီတွေကလည်းမြန်မာနိုင်ငံအတွင်းမှာရှိတဲ့စီးလုံးညီညွတ်မှုတွေကိုဒီနေ့အချိန်ထိမေးခွန်းထုတ်နေပါတယ်။ဒီမေးခွန်းထုတ်နေပေါ်မှာလည်းမူတည်ပြီးတော့ကျွန်တော်တို့ NUG ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့ NUG ပြည်သူ့ကာကွယ်ရေးအစိုးရတွေနဲ့ EAO EAO တွေကလည်းပဲလက်ရှိအဖြေတွေကိုရှာဖွေနေကြပါတယ်။ဆိုတဲ့အခါကျတော့ဘလို့ပဲဖြစ်နေပါစေဒီမြန်မာနိုင်ငံအတွင်းမှာရှိတဲ့အကြမ်းဖက်တပ်ဖွဲ့ကိုတော့ကျွန်တော်တို့ကလုံးဝကျူပင်ခုတ်ကျူငုတ်မကြံဘူးဆိုတဲ့စကားအတိုင်းပဲကျွန်တော်တို့ကတုတ်တင်ရှင်းလင်းသွားမှာပါ။
ီးတော့ဒီနိုင်ငံရဲ့ဖက်ဒရယ်နဲ့ဒီနိုင်ငံရဲ့ဒီမိုကရေစီကိုဒီနိုင်ငံရဲ့လူငယ်တွေနဲ့ပဲဥဆောင်ပြီးတော့တလန်းကြပါစို့လို့ကျွန်တော်တင်ပြရင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုဟုတ်ကဲ့ဒါတော့ရဲဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါရဲ့เนาะအဲ့တော့ကြားတဲ့အတိုင်းပဲငါဒီ PDF ရဲဘော်တယောက်ရဲ့အကြောင်းကိုလည်းအားလုံးလည်းသတင်းမှာဖတ်ပြီးသားဖြစ်မှာပါเนาะအဲ့တော့ဒီလိုမျိုးပေါ့เนาะအန်ဒီရရှိတဲ့နေရာတွေကိုသွားမယ်ဆိုရင်သတိထားဖို့လိုပါเนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဒီအောင်စရစစ်ကြောင်မှာဖတ်မိတဲ့စစ်တုံးပိုင်းရဲ့ပြောထားတဲ့စကားလေးကျွန်တော်တစ်ချက်လောက်နားထောင်ကြည့်အောင်เนาะနားချလိုက်အဲနားပြစ်လိုက်ပေါ့အမေတကယ်ကကျွန်တော်ပြောချင်တာဘယ်လိုလဲဆိုတော့အောင်စရစစ်ကြောင်ချင်တယ်အင်အားဒီလိုလက်နက်အင်အားပါညာပြည့်စုံလို့ရှိမှာကြပါဘူးလို့စတဲ့မျိုးပေါ့ဘူးတော့ကျွန်တော်ဒီတိုက်နေတာတိုက်နေတာဒီကောလိပ်ပြောတက်တယ်ပေါ့ဘေးကတက်တယ်ပါဆိုခေါ်ယူတိုက်တယ်သူတို့အင်တာဗျူးတွေအခန်းထဲမှာဗျူးတာထင်တယ်နော်အတန်တိတ်မကောင်းပေါ့နော်ကျွန်တော်ပြင်တော့ပြင်ထားတယ်ဒါပေမဲ့တိတ်မကောင်းနော်ဒီငါးငါးတော့ဘူးသူတို့စကြောင်းသူတို့ဘယ်လိုလဲဆိုတော့ငါးငါးတို့ခွဲရအရှိရနေသွားတယ်ဒီကျွန်တော်ဒီဆူရတဲ့စူးတဲ့တက်တွေကတော့လိုက်တယ်အဲ့လိုမျိုးဒါပေမဲ့ဟိုတေတော်များတာဟိုတေများတာတော့ငါးငါးဟုတ်တယ်ထင်များတယ်ငါးငါးဖွဲ့တယ်ပြည်ရဲ့ကျွန်တော်ကပဲတက်ကလည်းရဲ့ဝတ်တယ်ပြောကြတယ်အဲဆိုတာကျွန်တော်ပြောချင်တာပြောလဲဆိုတော့၃ယောက်ပြိမိပါတယ်ဆရာ၂ယောက်နဲ့ရဲ့ဝတ်တယ်ပြည်အဲ့ဒီဆရာတေ၂ယောက်ကဆင်းဟိုရောက်ဘာကြောင့်ရဲ့ဝတ်ရောက်တယ်ကျန်နေတာကျန်ခဲ့တဲ့ရဲ့ဝတ်ကြောင့်လည်းအသက်ပါပါပါအဲ့လိုမျိုးတွေလည်းရှိတယ်နောက်ပြီးတော့ဒီတော့လေကျွန်တော်နဲ့တချောင်းနဲ့ဆင်းနေပြီ။ဒီစက်ပြီးတော့အခုတော့သူကဖွဲ့စည်းပုံပြန်နေရတော့ရှေ့လျှောက်ဒီလိုဝန်ထမ်းရုံးနဲ့ဆိုတော့မလုပ်တော့ဘူး။အဲ့ဒီစီကောများပါလား။ဆက်ပြီးတော့သူတို့ခိုင်းတဲ့လုံးမနေနဲ့တော့ဒီယူဘနာတဲ့ဝန်တော်ကောင်းလုံးပဲသက်တိုင်းလည်းအတက်ပါဝင်ရှိတယ်။ရင်မိုးတမ်းမရှိတော့ဘူး။အဲ့တော့ဆက်ပြီးတော့မတိုက်ကြဘူးမတိုက်ဘူးနဲ့လက်နဲ့ကြိုက်လင်းဝင်လိုက်တာအကောင်းဆုံးဒီဘက်ကတော့ဘယ်လိုအဆင်ပြေပါလဲနောက်ပြီးတော့ဒီလက်နဲ့ကြိုက်နေတော့လည်းဝမ်းလာတော့တွေ့မှုတွေ့နေကြလို့ရပါတယ်ဒါရဒေါက်တာဇာပေါင်းကြီးစီသူတို့ဆိုင်မှာပေါ့ကောင်းစားပုံမှန်ကြတော့ဘယ်လိုဆိုတော့ဒီဒါရဒေါက်တာနဲ့ပဲဆိုတော့ကျေးဇူးအင်ပေါ်တက်တဲ့ယူတော့စားကြတော့လည်းစားမှာပေါ့အဲကြောင့်ဒီဘက်ကိုနေနေတဲ့ဘက်ကကျေးဇူးတယ်ဒီဘက်ကနေနေလာကြပါလို့ရှင်ကဲဒါကတော့ဒီအောင်ဆက်စစ်ကြောင်းပါပေါ့နော်ဖတ်မိတဲ့စစ်တုံးပိုင်းစကားဖြစ်ပါတယ်နော်ဗီဒီယိုအစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နေ့လည်ကြမှာနောက်ထပ်သတင်းတစ်ပုဒ်ဗီဒီယိုတော့နဲ့ပြန်ပြီးတွေ့ကြမှာနော်